ဖုန်းတီးလို့ရခွေးတိုက်ဖြစ်သွားတာဖြစ်တဲ့ဆိုတော့တနေရတနေရကိုရွှေ့ရအလွယ်တကူရွှေ့လို့ရတယ်လို့သိရတယ်24နိုင်မှ25နိုင်ပဲတုံး26နိုင်ပဲတုံးကြိုက်တဲ့လောက်တော့ Randy အပြေဝလက်ခံရရှိမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါဗျာဒီနေ့မှာတော့လုပ်ငန်းသုံးရန်ရားကြီးတွေဝယ်ယူဖို့အစီအစဉ်ရှိတဲ့လူတွေအနေနဲ့ဆိုလို့ရှိရင်ထိုးနေဝင်သက်စာကုမ္ပဏီကနေပြီးတော့ပေးမယ် New Year Special Promotion အကြောင်းကိုကျွန်တော်ပြောပြပေးပါမယ် New Year Special Promotion အကြောင်းကိုမပြောခင်မှာထိုးနေဝင်သက်စာကုမ္ပဏီအကြောင်းကိုအရင်ပြောပြပါမယ်ထိုးနေဝင်သက်စာကုမ္ပဏီကို2010မှာစတင်တည်ထောင်ပြီးတော့ power link မီးစက်ရဲ့ဒိုဆန် excavator ပေါ့ဗျာမြေတူးဆက်ဘက်ဟိုးတွေစသည်ဖြင့်ကိုတင်သွင်းရောက်ချခဲ့ပါတယ်။2011ရောက်မှာတော့ brand မျိုးစုံကရန်ရားမျိုးစုံကိုတင်သွင်းရောက်ချလာပြီးတော့2022ခုနှစ်မှာတော့ဒိုဆန် brand နေပြီးတော့ develop brand ကို brand name လေးချိန်ထားတယ်။ဒါပေမဲ့ကျန်တာတွေအကုန်လုံးတူတူပဲ။တောင်ကိုရီးယားနိုင်ငံထုတ်တာချင်းလည်းတူတူပဲ။ product ကလည်းတူတူပဲ။brand name ပဲချိန်ထားတာဖြစ်တဲ့အတွက်စိတ်ချလက်ချနဲ့ဝယ်ယူသုံးစွဲလို့ရတယ်။နောက်တစ်ချက်အနေနဲ့ပြောရမယ်ဆို after sales service အပိုင်းကလည်းတို့အနေနဲ့တော်တော်လေးစိတ်ချလက်ချရှိရတယ်လို့သိရတယ်။ဘာဖြစ်လို့လဲဆိုတော့မြန်မာတနိုင်ငံလုံးအွန်တိုင်းတာအနေနဲ့ရုံးဝယ်ပေါင်း16ခုရှိပြီးတော့ service team တွေလည်းရှိတယ် spare parts တွေလည်းအစင်းစင်းရှိတာဖြစ်တဲ့အတွက်ဘယ်နေရာကိုပဲဖြစ်ဖြစ်သူက service ကအလွယ်တကူလိုက်လို့ရတယ်။အဲ့ဒါလေးကတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်။ကြည့်အဲ့တော့အခုကနေစပြီးတော့ new special promotion item တွေဘာတွေရှိရဆိုတော့လိုက်ပြပေးမယ်။အခုကျွန်တော်ပထမဦးဆုံးပြပေးသွားမှာတော့ Pocket ကတော့ USA brand ဖြစ်တယ် mini excavator ဖြစ်တယ်၄တန်ခွဲ၅တန်ခွဲ၈တန်ဆိုပြီးတော့ promotion item ထဲမှာ၃ခုပါတယ်။အဲ့မှာမှာသူက crow type နဲ့ pui type ဆိုပြီးတော့2မျိုးရှိသေးတယ်။အဲ့တော့အခုလောဆယ်ဒီမှာကျွန်တော်တို့မြင်ရတာဆိုလို့ရှိရင်ဒါဆိုရင်၅တန်ခွဲဒါဆို၅တန်ခွဲဒါဆိုရင်၈တန်ဟိုဘက်ကလည်း၅တန်ခွဲဒါပေမဲ့၅တန်ခွဲချင်းတူပေမဲ့ဒီဥစ္စာကြောင့် pui type ဖြစ်သွားပြီ။ဟိုကကြတော့ crow type ပေါ့နော် crow type ဆိုတော့ကျွန်တော်တို့ဥမာဆက်လုပ်ရေးလုပ်ငန်းတွေဘာတွေမှာဆိုသုံးရတာပို့ပြီးတော့အဆင်ပြေတယ်ဥမာနန်းတွေဘာတွေဟိုဘယ်လိုပြောမလဲခြေကုပ်ယူရတာနေရာပို့ပြီးတော့ကြဲကြဲယူရမယ့်နေရာမျိုးဆိုလို့ရှိရင် crow type ကိုသုံးလို့ရတယ် pui type ဖြစ်သွားတာဖြစ်တဲ့အတွက် transporter တွေဘာတွေမလိုတော့ဘူးတမျိုးနဲ့တမျိုးနဲ့တောင်းတန်းအောင်ဆိုလို့ရှိရင်ကိုယ့်ကိုမောင်းပြီးကူရလိုက်လို့ရတယ်အဲ့မှာ pocket မှာအသာချက်တွေရှိတယ်ကျွန်တော်ပြဒီပါဒီရတယ် hydraulic ခေါင်းအပိုတွေပါတယ်အဲ့တော့သူကဒီမှာတခြားသောအာသာ attachment တွေသုံးမယ်ဆိုလို့ရှိရင်ဒီမှာ hydraulic ခေါင်းတွေမှာတက်လိုက်ဒီမှာဆိုနှစ်စုံတော့ပါဒီဘက်ကတစ်စုံဒီဘက်ကတစ်စုံနှစ်စုံပါရတယ်ပေါ့နော်ဒီဘက်မှာအဝင်နဲ့အထွက်ပေါ့တစ်ဖက်ကအဝင်တစ်ဖက်ကအထွက်အဲ့ဒါဆိုလို့ရှိရင်သူကအာသာ attachment တွေသုံးမယ်ဆိုရင်လည်းအများကြီးအဆင်ပြေအောင်တွေ့ရအဲ့တော့ pocket မှာ mini excavator ဘဟိုအသေးလေးတွေဆိုရင်ဒီဟာသုံးခုရှိဟုတ်ပါသတော့ကဲအဲ့တော့ဟုတ်ကဲ့စမ်းပြီးမောင်းကြည့်ရအောင်ပေါ့နော်တော်တော်လွယ်တာပဲဒီ joystick တစ်ခုတည်းနဲ့သူက control တော်တော်လုပ်လို့ရတာဒီကားသွားတာတစ်ခုလုံးကဒီ joystick တစ်ခုတည်းနဲ့လုပ်တာပြီးတော့ဒီအရှိအ control လုပ်တာဒီကောင်ကညာဘက်ချမ်းမှလုပ်တာဆိုတော့ဒီကောင်ကတော့တော့ဒီဘက်လည်းမလိုတော့ဘူးအပေါ်ကနေပြီးတော့ cloud လှည့်လိုက်ပြီးတော့ဒီဘက်မှာ lock ဖွင့်လိုက်တာနဲ့မောင်းလို့ရတယ်လွယ်လွယ်ခုခုမောင်းလို့ရတယ်ကျွန်တော်တော့မောင်းလို့ရတယ်โอเค promotion item ဒီနှစ်စီးအကြောင်းကျွန်တော်ပြောပြအခုကျွန်တော်ပြပေးနေတဲ့ promotion item ကလည်းဒါလည်း pocket ပဲ pocket မှာဒီမှာဒါလေးဆိုရင်တော်တော်လေးမောင်းတာအဆင်ပြေတယ်မသိလို့ရှိရင်ကျွန်တော်တို့ game ထဲမှာကစားနေရသလိုပဲ okay အဲ့တော့ဒီနစီးရဲ့ဘာကွာချားရလဲကျွန်တော်ပြောပြမယ်ဒီမှာဆိုရင်ဒါ track type ဖြစ်တယ်ဒီဘက်ကဒါ wheel type ဖြစ်တယ်ဆိုတော့မိမိအသုံးပြုမဲ့နေရာပေါ်မူတည်ပြီးတော့သုံးလို့ရတယ်ပြီးလို့ရှိရင်ဒီမှာကျတော့သူက high flow ဖြစ်တယ် high flow ဖြစ်တာဖြစ်တဲ့အတွက်ဒီမှာ hydraulic နဲ့သုံးရမယ် high flow သုံးရမယ်အရာတွေ attachment တွေအကုန်လုံးဒီမှာသုံးလို့ရအပြင်ဟိုဒီမှာ electrical အပေါက်လေးတစ်ပေါက်ထပ်ပါတယ်ဆိုတော့attachment မှာမှာဒီ electrical နဲ့သုံးရမယ်ဟာဆိုလို့ရှိရင်လည်းဒီဘက်မှာသုံးလို့ရတယ်သို့ပေမဲ့ဒီဘက်မှာကျတော့ hydraulic ပဲပါတယ်သူက high flow လို့တော့မရေးထားတော့ဘူးသူကဒီပုံမှန် attachment တွေကို hydraulic သုံးရမယ်ဆိုလို့ရှိရင်ဒီမှာတွဲပြီးတော့သုံးလိုက်အောင်ပဲဆိုတော့ဒီမှာ attachment ဆိုတဲ့နေရာမှာဘာတွေပြောစရာရှိလဲဆိုတော့ဟိုဘက်မှာကျွန်တော်ချပြလာတယ်အဲ့ attachment တွေကသူကအလွယ်တကူတက်လို့ရတယ်သူကအဲ့ဒါကိုသူက license မှာယူရတာအဲ့ attachment တက်ပုံတက်နေရလွယ်ကူလွန်းလို့သူ့ရဲ့ attachmentinsulation ပေါ့နော် insulation ပဲပြောရမှာတက်တယ်ပဲပြောအဲ့တက်တဲ့စနစ်ကိုတခြားကုမ္ပဏီကသုံးလို့မရအောင်လို့သူ pocket ကနေပြီးတော့သူက register ပါလုပ်တာကျွန်တော်အပြန်တက်ပြဩအဲ့ဒါပြီးသွားပြီဟုတ်ကဲ့အဲ့ပြီးတော့ဒါ lock ချလိုက်ရောမှာဟာဒါပဲဟာဆိုလိုချင်တာကဒီ attachment နေတွဲတဲ့နေရာမှာတခြားသောဘာမှမကွာရီခွင်းနေဘာမှမလို့ဟုတ်ကဲ့မလို့ပါဟောဒါတက်ပြီးတာနဲ့ဒီကောင် lock ချလိုက်ရင်ပြီးသွားပြီဒါကျွန်တော်ခုနကပြောသွားတယ်ဒီ attachment အတွက်အဖို့မကောင်းပါအခုလောလောဆယ် तू ကလောက်ရတာနှစ်ခုပဲရှိတာဒီကောင်ဟိုမှာနေရာနေသားကြွားအောင်လို့ထည့်လိုက်ထည့်လိုက်ပြီးဒီမှာ lock လုပ်လိုက် lock လုပ်လိုက်ပြီးလို့ရှိရင်ဒီ hydraulic အဖို့မကောင်းကိုဒီနေရာမှာတက်လိုက်ဒါပဲပြီးလို့ရှိရင် operate လုပ်လို့ရအဲ့ရောက်မလို့ तू ကဒီဘာလဲ pocket ရဲ့ technology မို့လို့ဆိုပြီး vortex ဆိုပြီးတော့ तू က register လုပ်ထားတာအရန်လွယ်တယ်တော့ plan အပြင်ပြန်ဖြုတ်လဲအဲ့တိုင်းပဲဒီကောင်ဖြုတ်လဲဟိုကောင်ပြန်ဖြုတ်လဲအဲ့ဒါပဲမတရားလွယ်
နောက်ထပ် promotion item တစ်ခုကိုပြောပါဆိုလို့ရှိရင်ဒိုဆန်ရဲ့ဒါ14တန် free type excavator ဘယ်ဟိုးလေးကိုကျွန်တော်ပြောပြမှာဖြစ်တယ်အဲ့တော့ तू ကခုနပြောခဲ့သလိုပဲ free type ဖြစ်သွားတာဖြစ်တယ်ဆိုတော့ तू တနည်းအတနည်းအောင်ရွှေ့ရအလွယ်တကူရွှေ့လို့ရတယ်လို့သိရတယ်ပြီးလို့ရှိရင် तू က37 km per hour အထိအမြန်တုံးနဲ့သွားလို့ရတယ်37ဆိုတော့မဆိုးတော့မဆိုးဘူးပြတော်တော်လေးတော့မြန်တယ်ဟိုလမ်းလျှောက်တာတက်ဆိုင်တော့အများကြီးမြန်တယ်ပြီးတော့ तू ကကားမောင်းသလိုပဲဒီမှာ CRI ပါတယ်ဒီမှာ signal တွေပါတယ်ပါတယ်အပေါ်မှာဆိုရင် headlamp တွေပါတယ်ပါတယ်ဆိုတော့အလွယ်တကူမောင်းလို့ရတယ်လို့သိရတယ်နောက်ထပ်တစ်ချက်အနေနဲ့ဆိုလို့ရှိရင်ဒီမှာไฮโดรลิกคานเล่นี่ပါတယ်အာသာ attachment နေတက်ဖို့အတွက်ဆိုရယ်အလွယ်တကူတက်လို့ရတယ်ဒါတကောင်းပါတယ်ဗောနော်ဒီပါဒီဘက်မှာဒီကအဝင်နဲ့အထွက်ဆိုရင်ဒီမှာဘယ်ညာတကောင်းစီပါတယ်เนาะအဲ့ဒါဆိုလို့ရှိရင်အာသာ attachment တက်လို့ရတယ်လို့သိရတယ်စိုးပြီးရမိုက်โอเคပြီးတော့နောက်တစ်ခုသွားကြည့်အောင်နောက်ထပ် promotion item တစ်ခုထပ်ပြောရမယ်ဆိုလို့ရှိရင်ဒါကြီးကကျွန်တော်အစတော့မထင်တာဟို air compressor ပါ air compressor တော့တလောက်ကြီးတဲ့ဟာကျွန်တော်အခုမှပဲမြင်ဘူးတာတခြားလူတွေတော့တွေ့တွေ့ဘူးမှာဗောနော်ဒါတော့ကျွန်တော်နဲ့တိတ်မရင်းနှီးတဲ့ဟာတွေဖြစ်တော့ကျွန်တော်အခုမှပဲမြင်ဘူးတာဆိုတော့ဒီ Dosan ဒီ air compressor ကကြတော့သူကကိုရီးယား brand ဖြစ်တယ်သို့ပေမဲ့ US made America မှာထုတ်ဆိုတော့ဒီကောင်ကဘာတွေတုံးလို့ရလဲဆိုတော့ကျွန်တော်သိသလောက်ဆိုလို့ဆောက်လုပ်ရေးလုပ်ငန်းတွေမှာလည်းတုံးလို့ရတယ်ဒီ mine twin တို့ oil and gas တို့အဲ့အိမ်မှာလည်းတုံးလို့ရတယ်ပြီးတော့ကြတော့ကျွန်တော်ဒီဟို gas pipeline ရှင်းတဲ့လုပ်ငန်းစဉ်တွေမှာလည်းသူကတုံးလို့ရတယ်သူကဘယ်လိုမျိုးတုံးလာလဲဆိုတော့သူက diesel engine ဖြစ်တယ် diesel engine ကိုနှိုးလိုက်ပြီးရတယ်ဒီမှာလေအထွက်ခေါင်းရှိတယ်လေအထွက်ခေါင်းမှာဖွင့်လိုက်ပြီးတော့ဟိုဘက်မှာကြိုက်တဲ့ပစ္စည်းတုံးလို့ရတယ်ဥပမာကြောက်ဖောက်တဲ့ဆက်တွေတုံးပါလားဒီ air compressor နဲ့ပတ်သက်တဲ့ဟာမှန်းများအကုန်တုံးလို့ရတယ်ဆောက်လုပ်ရေးပစ္စည်းတွေမှာလည်းတုံးလို့ရတယ်ကျွန်တော်ဥပမာလေကမ်းနဲ့လေသူကတန်နေပါရိုက်တာပြောင်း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 ရိုက်တာအဲ့ဒါကြီးအကုန်လုံးလဲဒီလိုဟာနဲ့တုံးလို့ရအဲ့တော့ဒီဆက်အကြောင်းကျွန်တော်နည်းနည်းလေးပြောပြအခုဒီ Dosan ရဲ့ HP375 လေးက high pressure high flow ဖြစ်တယ်အဲ့ဒါဘာလို့ဆိုလို့လဲဆိုတော့ high pressure ဆိုတော့150 psi အထိထွက်တယ်ပြီးလို့ရှိရင် high flow ကျတော့375 cfm အထိထွက်တယ်ပေါ့နော်အဲ့တော့သူကဒီကနေပြီးတော့အကုန်လုံးတုံးလို့ရတယ်ကျွန်တော်ခုနကပြောသွားတဲ့လုပ်ငန်းစဉ်တွေအကုန်လုံးတုံးလို့ရနောက်ထပ် model တစ်ခုအနေနဲ့ဆိုရင် HP700 ဆိုတာရှိသေးတယ်နောက်ထပ် model တစ်ခုကကျတော့ P700 လို့ခေါ်တယ်အဲ့ဒါကျတော့ normal pressure high flow ပေါ့နော် normal pressure မှာဆိုလို့ရှိရင် 100 psi အထိထွက်ပြီးတော့ flow အနေနဲ့ပြောမယ်ဆိုလို့ရှိရင် 600 cfm အထိထွက်တယ်အဲ့နှစ်ခုစလုံးကဒါ promotion item အနေနဲ့ပါဝင်တာဖြစ်ပါတယ်โอเคနောက်ထပ် promotion item တစ်ခုကတော့ဒါ Dosan ပဲ Dosan မှာမှာဒါ fog lamp ပေါ့နော်အကုန်လုံးဒါသိပြီးဒါတို့ပေမဲ့ဒီ fog lamp မှာမှာဒါ promotion item stock ဆိုလို့ရှိရင်ဒါ3တန်ရှိတယ်5တန်ရှိတယ်ဒီ3တန်ကတော့3မီတာခွဲအထိအမြင့်ကိုတင်လို့ရတယ်โอเคအကြမ်းချင်းကြည့်အောင်ဒီကောင်ကဒီဇယ် fog lamp ဖြစ်တယ်အဲ့မှာကသူကနည်းနည်းထူးကြရလေးပါလာတယ်ဘာလို့ဆိုတော့ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့အရင် fog lamp တွေကျွန်တော်ကလီဘူးရောနော်ကလီဘူးရဲ့နေရာပါဒီဘက်ဒီ site မှာပဲဘက်မှာပါအခုကရောက်ဒီအလဲမှာ panoramic back mirror ပါလာပါသူအကြီးပဲအကုန်မြင်ရတယ်သူကအဓိကက fog lamp ရဲ့သဘောတရားတော့ဗျာဒါထုံးစံအတိုင်းပဲဒါအပေါ်မြင်မယ်ပြီးလို့ရှိရင်ဒီလိုတက်လှုပ်လို့ရမယ်ဒီလိုလှန်လို့ရတယ်အရှိကိုငိုက်လို့ရတယ်ပြီးလို့ရှိရင်ဒီမှာထပ်ပြီးထူးခြားကြီးပါတော့တဲ့ site ပါလာဘယ်ညာပါဒီလိုကစားလို့ရတယ်အဲ့ဒီအတွက်ဒီမှာမောင်းနှံ3ခုပါတယ်မောင်းနှံ3ခုပါတယ်အဲ့တော့သူကအဓိကတော့ fog lamp မောင်းတယ်ဆိုလို့ရှိရင်ဒါထုံးစံအတိုင်းပဲဒီ CRM ကြတော့ဘယ်ဘက်ကအသေးကင်တာပေါ့နော် fog lamp ကကြောင့်နောက်ထပ်ထူးခြားတာတစ်ခုကကြောင့်ကျွန်တော်ပုံမှန်ကားရလို့ရှေ့ဘင်းကကစားတာမဟုတ်ဘူးသူကနောက်ဘင်းကကစားတာ fog lamp ကကြောင့်အဲ့တော့ညာတော့ပြ fog lamp ကနောက်ဆုံးရတာကြီးလည်းရှိတာပေါ့အဲ့တော့သူက fog lamp နောက်ဆုံးတဲ့အခါကျရင်ဘယ်လိုလုပ်ရလဲဆိုတော့အဲ့မှာထူးခြားရလေနောက်တစ်ခုထပ်ပါလာတာဒီမှာလက်ကင်တစ်ခုထပ်ပါလာအဲ့တော့ CRM ကိုဘယ်ဘက်ကနေကစားမယ်ဒီဘက်မှာလက်ကင်ပါတယ်ဒီလက်ကင်မှာဒီမှာအနီးရောက်ခလုတ်လေးတစ်ခုထပ်ပါအဲ့ဒါပါဆိုဟွန်တီးလို့ရဟမ်ဒီလိုအဲ့တော့နောက်ကိုမောင်းမယ်ဆိုရင်ကျွန်တော်က CRM ကိုကင်နောက်ကိုကြည့်တခုဆိုဟွန်ဒီအဲ့လေးလုပ်လို့ရအဲ့လေးကတော်တော်အားသာရဲ့အဲ့ဒီဒီမှာမီးတွေပဲ signal တွေပါတယ်အကုန်လုံးပါမိုက်တယ်အဲ့တော့ diesel fog lamp ဖြစ်သွားတာဖြစ်တဲ့အတွက်ဒီမှာC ဘယ်လောက်ရှိရဲတို့ heat gate ဘယ်လောက်ရှိရဲတို့ဒါတွေအကုန်လုံးဒီမှာပေါ်ပြရတာမိုက်တယ်ဒါလည်း promotion ထဲမှာပါ Okay နောက်ထပ် promotion item တခုကိုပြောမယ်ဆိုလို့ရှိရင်ဒီမှာ JLG brand ပေါ့နော် JLG brand မှာဒါ platform lift တွေခေါ်တယ်တရားကြတော့မှာ bone lift ဒီဘက်မှာကြတာဒါ scissor lift လို့ခေါ်တာပေါ့နော်အဲ့တော့ကျွန်တော် bone lift ကိုကျွန်တော် operate လုပ်ပြမလို့ဆိုတော့ဒီကောင်ကကြတော့အမြင့်ကပေ60လောက်ထိသွားတာဖြစ်တဲ့ဒါကြတော့နည်းနည်း operate လုပ်ပြရတာနည်းနည်းလေးခက်တယ်ဆိုတော့ကျွန်တော်ဒါလေးကို scissor lift လေးကိုကျွန်တော် operate လုပ်ပြအောင်ဆိုတော့သူက operation လုပ်ရတဲ့နေရာ3နေရာရှိတယ်ဒီဒါကတော့ control ပေါ့နော်ဒါဒီ control ကအပေါ်ကိုတင်လိုက်ပြီးတော့ဒီပေါ်လူတက်ပြီးတော့ operate လုပ်လို့လည်းရတယ်အခုလိုမျိုးပဲအဲ့ဆက်ကိုအောက်ကိုချလိုက်ပြီးတော့ operate လုပ်မှဆိုလည်းရတယ်ပြီးတော့ဒီဘက်မှာအောက်ကနေလဲ control လုပ်ပေးလို့ရတယ်ဒီ lift okay အဲ့တော့ကျွန်တော်နည်းနည်း click ရအောင်ဆိုတော့ဒီမှာမသိလို့ရှိရင် game console တစ်ခုကိုကျွန်တော်ကင်နာသလိုပဲလက်ထဲမှာ okay ကျွန်တော်ဟို power ဖွင့်ထားပြီးသားဆိုတော့စမ်းကြည့်လိုက်မယ်တီးဆိုပြီးတော့အပန်းမြည်အဲ့ဆိုရင်ကျွန်တော် operate စလုပ်လို့ရအဲ့မှာဒီမှာတစ်ခါလဲရှင်းပြရမယ်ဆိုလို့ရှိရင်ဒီဘက်ဆိုလို့ရှိရင်ဒီ scissor lift ကိုအထက်အောက်ကစားမှာဒီဘက်ဆိုလို့ရှိရင်ကျွန်တော် drive လုပ်မှာเนาะအဲ့တော့စိုက်နေတဲ့မောင်းကြည့်လိုက်ပါနော်โอเคအဲ့မှာနောက်ထပ်တစ်ခုကျွန်တော်ပြောပြရတာရှိရသူ့ရဲ့ modern number ပေါ့เนาะတစ်ချက်လောက်လာကြည့်32
46ES ပေါ့နော်အဲ့တော့32ဆိုတော့ height အမြင့်က32ပေအထိသွားလို့ရတယ် 46 ကကြတော့ width ပေါ့နော်ဒီကောင်ရဲ့အနံက46လက်မရှိဆိုလိုချင်တာ46လက်မရှိမှဒီကောင်ကဒီလိုခုနလိုမျိုးလမ်းလျှောက်ပြီးသွားလို့ရဟုတ်ကဲ့အဲ့တော့ဒီ sensor lift ကိုကျွန်တော်အပေါ်မြောက်ကြည့်အောင်အဲ့တော့ခုနကဒီ clock ကိုဒီဘက်ကိုထားလိုက်မယ်အဲ့မှာတော့ပြောစရာနောက်တစ်ခုထပ်ရှိပါအဲ့ဒါဘာလဲဆိုတော့ဒီအောက်မှာ safety အရာအောက်မှာခြောက်လေးနောက်တစ်ခုထပ်ထွက်လာအဲ့ဒါဘာလဲဆိုတော့သူက platform lift ဖြစ်တာဖြစ်တဲ့အတွက်သူကဖောင်းလို့မရအောင်အဲ့တော့3 degree လောက်စောင်းဝါးပြီဆိုတာနဲ့သူက operate မလုပ်တော့ဘူးပေါ့နော်အဲ့ဒါဘယ်လို operate မလုပ်တော့မှာလဲဆိုတော့3 degree လောက်စောင်းဝါးလို့ရှိရင်ဒီအောက်က6ကသွားတိုက်သွားတိုက်သွားပြီဆိုတာဒီက1မီတာလောက်ပဲတင်ပြီးတော့အဲ့ထပ်ပို့ပြီးအထက်ကိုထပ်ပြီးတော့ပေးမတတ်တော့အဲ့လေတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်เนาะအခုကတော့သူက promotion မှာသူက item တစ်ခုပါဒါက32 47ပေါ့နော်အမြင့်က30နဲ့ဟိုဘက်မှာကျတော့40 45 hour လို့ပါတယ်အဲ့ဒါကျတော့ height ကကျတော့ pay 40 width ကကျတော့45လက်မရှိမှလမ်းလျှောက်လို့ရတယ်ခုနကလားโอเคဒါလေးပြန်ချအောင်အော်ပြန်မချခင်မှာနောက်တစ်ခုပြောစရာရှိတယ်ဒါကတော့ခုနကကျွန်တော် hydraulic နဲ့ဟိုဆက်နဲ့ကစားတာပေါ့အဲ့လိုမှမဟုတ်ပဲねဒီမှာ manual လဲ lift ကိုပြန်ချလို့ရဒါလည်း EV ပဲတော့ဆိုလိုချင်တာကမှ engine တွေပါမပါတော့ဘူး battery နဲ့ဒါလည်းပတ်တယ် battery ရဲ့ motor ရဲ့ဒါနဲ့ပဲလည်းပတ်တယ် hydraulic ဒီသုံးခုနဲ့ပဲလည်းပတ်တယ်အဲ့တော့နောက်ထပ်စိတ်ဝင်စားစရာကောင်းတာတစ်ခုရှိတယ်အဲ့ဒါဘိန်းပဲဒီ tire ကတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ် numbering tire လို့ခေါ်တယ်အဲ့ numbering tire ဆိုတာအဓိကတော့ဘာလဲဆိုတော့အရာမထင်ဘူးပေါ့ဗျာကျွန်တော်ပုံမှန်တခြားကားတွေဆိုလို့ရှိရင်ဒါ rubber base နဲ့လုပ်ထားတာဖြစ်တဲ့အတွက်အရာထင်တယ်ဒီကောင်ကအရာမထင်ဘူးအမုံမွားမထွက်ဘူးဒါပေမဲ့အမုံမွားထွက်ခဲ့ရင်တော့မှ poison မဖြစ်ဘူးဆိုလိုချင်တာ F&B industry မှာဆိုလို့ရှိရင်ဒီလိုတိုင်ယာမျိုးတွေသုံးရမယ်ဆိုပြီးတော့နိုင်ငံသားတွေမှာတော့ဒါ instruction ထဲမှာပါတယ်ပေါ့နော်ဆိုတော့ဒီကောင်ကအဲ့ထားပါတော့ခုနကျွန်တော်ပြောသူအမုံမွားထွက်ခဲ့ရင်တောင်မှ poison မဖြစ်ဘူးဆိုတော့ F&B ထဲမှာဆိုပြားကအေးအေးကန်းတို့ဘာလို့ညာတို့မှာဆိုလို့ရှိရင်ဒီ lift တွေသုံးလို့ရှိရင်ဒီကနေအမုံမွားမထွက်တော့အစားတောက်တွေမှာသွားပြီးတော့ပြဿနာမဖြစ်ဘူးပြီးတော့ကျတော့ဒီတိုင်ယာက numbering တိုင်ယာဖြစ်တဲ့အတွက်ကြွေပြားတွေပုံမှာလည်းသုံးလို့ရတယ်ကော်စောတွေပုံမှာလည်းသုံးလို့ရတယ် indoor out လို့ကြိုက်တဲ့နေရာမှာသုံးလို့ရတယ်လို့သိရတယ်အဲ့တော့ဟိုဘက်ကစင်ဆာလစ်ကတာယာအကြောင်းပြောရင်းနဲ့ဆိုလို့ရှိရင်ဒီတာယာအကြောင်းကလည်းမပြောမရှိပြောဖို့ပြောရတော့မယ့်ဟာဖြစ်သွားပြီ။ဘာလို့လဲဆိုတော့အရင်တော့ကျွန်တော်ထင်တဲ့ဒါကြီးက solid လို့ထင်လိုက်တာမဟုတ်ဘူး။သူကဒီအပေါ်ဂုံကြီးကိုလုံးလိုက်တယ်ပြီးတော့ကျအထဲကို foam ပေါ့နော်။သူအမြုပ်ကိုထိုးထည့်လိုက်တယ်။အဲ့အမြုပ်ကခဲသွားတော့မှဒီတာယာဖြစ်သွားတာ။အဲ့ဒါဘာလို့လှုပ်ထားရလဲဆိုတော့ဒီ foam မှာဆိုလို့ရှိရင်သူကအတိန်ဆောင်မခံ operate လုပ်တဲ့အခါမှာ 3 degree လောက်ပဲအတိန်ဆောင်ခံတယ်ပေါ့နော်။အဲ့ထက်ကြော်သွားလို့ရှိရင်ပေါက်တာတို့ပါလို့ဖြစ်သွားနိုင်တယ်။တာယာဘိန်းပေါက်တာတို့လေရောတာတို့အကြောင်းတော့ operate လုပ်တဲ့အချိန်မှာဒီlift ကိုမှောက်တာရပါပြီမဖြစ်တော့ okay သူ operate ဘယ်လိုလုပ်လဲဆိုတာကြည့်အောင် okay အဲ့မှာ663 SD ဆိုတဲ့ဟာလေးမှာနည်းနည်းပြောစရာရှိပါပြီ66ကတော့ဒါ66ပြီ platform အမြင့်ဒါ66ပြီပြီးလို့ရှိရင် S ကတော့ဒါ straight ပေါ့နော် straight ဖြစ်မယ် J ဆိုတော့အလဲမှာ jet တစ်ခုထပ်ပါအဲ့ဒါကိုပြောပြ operate လုပ်တာလေးကဒီမှာဆိုတော့ဒီရန်ရည်တစ်ခုလုံးကိုဒီအောက်ကနေပြီး operate လုပ်လို့ရတယ်ဆိုတော့ဒီမှာဆက်နိုးမယ်ပြီးလို့ရှိရင်ဘယ်ညာလဲတာဒီဒီပေါ်မှာဂျစ်လေးတစ်ချောင်းပါတယ်ဂျစ်ပြီးလို့ရှိရင်အပေါ်က platform ကိုထစ်လောက်တာရောဘယ်ညာရမ်းတာရောအကုန်လုံးဒီမှာကစားလို့ရတယ်ဒီ platform lift ကိုလမ်းမောင်းမယ်ဆိုလို့ရှိရင်လည်းအပေါ်က platform ကနေပြီးတော့မောင်းလို့ရတယ်လို့သိရတယ်ပြင်ပြအဲ့တော့ကျွန်တော်တို့ကဒီအောင်စိတ်ဝင်စားတော့ဒီ platform ကိုအောက်ပါချလိုက်တာဆိုတော့ကျွန်တော်လည်းတော်တော်စုံနေပြီဆိုတော့ဒီခုနကျွန်တော်ပြောပြသွားတဲ့ဒီအောင် traveling လုပ်မယ်ဆိုလို့ရှိရင်ဒီ handle ကနေပြီးတော့လောက်ရတာဒီကနေပြီးတော့ကျွန်တော်တို့ joystick ကနေပြီးတော့ကစားပြီးတော့ရှီတိုးနောက်ဆုံးဘဲညာလှဲ့တာဘာညာအကုန်လုံးကဒီကနေသွားတာပြီးတော့နောက်ထပ်စိတ်ဝင်စားစရာကောင်းတာတစ်ခုကကျွန်တော်တို့ခုနအောက်မှာပြခဲ့တဲ့အရာတွေအကုန်လုံးပေါ့နော်ဒီအပေါ်မြင့်တာနှိမ့်တာဘဲညာရမ်းတာအကုန်လုံးကိုသူကဒီမှာ spook ကစားလို့ရတယ်ကျွန်တော်တို့ဒီမှာဟိုကားကြီးတွေမှာပါတဲ့မှာယုံလိတ်ပေါ့နော်ဒါယုံလိတ်သွားမှာလိတ်သူလို့ရှိရင်သွားဖြည်းဖြည်းလေးသွားပါဘွာယုံသူလို့ရှိရင် speed ကနေလည်းမြန်အောင်ပေါ့ဒါကိုအကုန်လုံးဒီနေရာမှာကစားလို့ရတယ်ဒီမှာဘယ်ညာလဲတာတို့ထက်အောက်သွားတာတို့ဂျစ်ကိုကွန်ထရိုးလုပ်တာအဲ့အကုန်လုံးကိုဒီနေရာတစ်ခုတည်းကနေပြီးတော့အကုန်လုံးကစားလို့ရတယ်နောက်တစ်ခုကသူကဒါဒီ platform lift တွေတော်တော်များများပါတယ်လို့ပြောရင်ဒီတစ်ခုပြဒီဘက်မှာ accident တစ်ခုဖြစ်လို့ဒါကိုတိုက်မိလိုက်လို့ရှိရင် operation လုပ်တာရက်သွားမယ်ပြီးလို့ရှိရင်ဒီအောက်မှာခြေနင်းလေးတစ်ခုပါတယ်ဟို operation လုပ်မယ်ဆိုရင်ဒီခြေနင်းကိုနင်းထားရတာခြေနင်းကိုလွတ်လိုက်တာ၄စက္ကန့်လောက်ရှိပြီဆိုတာနဲ့လည်း operation လုပ်တာရက်သွားတော်စီးပြီးရတော့အကုန်လုံးတော့ပါတာပေါ့နော်မိုက်တော့ဝိုက်တယ်ဗျာကျွန်တော်လည်းတော်တော်စုံနေပြီโอเคအဲ့တော့နောက်တစ်ခုသွားမယ်โอเคဒီနေ့မှာတော့ကျွန်တော်ရဲ့ဗီဒီယိုရဲ့အနည်းချက်ကိုပြောရမယ့်အချိန်ကိုရောက်ပြီကျွန်တော်ဒီမှာကလီရာလည်းတော်တော်စုံနေပြီရှိများစက်ဒီလည်းအကုန်လုံးနေရာတရားတွေမရှိတော့အခုကျွန်တော်ပြောပြပေးသွားတဲ့ရန်နေရာတွေအကုန်လုံးကိုနံပါတ်1ကကြိုက်တဲ့ရန်နေရာကိုပဲ30ရာခိုင်နှုန်းဒေါင်းပေးမှတ်ပေးပြီးတော့ကျန်တဲ့80ရာခိုင်နှုန်းကိုအတိုးမဲ့
အခြေကျဝယ်လို့ရတယ်တစ်နှစ်အတွင်းမှာနံပါတ်1ကိုပြောရမယ်ဆိုလို့ရှိရင် methane နဲ့ first day နဲ့ lubricant တွေကိုတစ်နှစ်စာ FOC ပေးပါဖြစ်တယ်အဲ့တော့နောက်တစ်ချက်အကြိုက်ဆုံးတစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုတော့ပုံမှန်ဆိုလို့ရှိရင်ဘယ်နှစ်နှစ်သုံးမဟုတ် working hour ဘလောက်အဲ့ဒါကို randy ပေးတာအခုက randy ပေးတာပြောင်းသွားပြီ randy ကို2နှစ်ပေးတာလေကျွန်တော်ဒီနေ့ပြောင်းသမျှစက်တွေအကုန်လုံးရဲ့ randy ကို2နှစ်ပေးတယ် working hour ကြိုက်တဲ့လောက်တော့24နိုင်မှ25နိုင်ပဲတုံးတုံး26နိုင်ပဲတုံးတုံးကြိုက်တဲ့လောက်တော့သူကအချိန်ဝဲပေးလိုက်တာ2နှစ်ပေးလိုက်တယ်2နှစ်အတွင်းမှာတစ်ခုခုဖြစ်တယ်ဆိုရင်တို့ randy အပြေဝလက်ခံရရှိမှာဖြစ်ပါတယ်အခုဒီ promotion ကဘာတွေရှိလဲဆိုတော့ January 2024ကနေပေါ့ April လကုန်2024အထိအခုကျွန်တော်ပြောပြပေးသွားမယ် promotion တွေကိုရရှိမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့တနေကုန်ပြဝေးသွားတယ်ထွန်းနေဝန်သက်စာ company limited ကနေပြီးတော့တင်သွင်းရောင်းချတာရန်ရားတွေကိုလိုအပ်တယ်ဆိုလို့ရှိရင်ကျွန်တော်အခု page မှာ collaborate လုပ်ထားပါတယ်အဲ့ကိုသွားပြီးတော့ဆက်သွယ်ဆုံးသမ်းမင်းပြန်လို့ရပါတယ်စီးသွားပါနံပါတ်1အနေနဲ့ maintenance pass တွေနဲ့ပေါ့ maintenance kit လို့ပြောဘာလဲမသိတော့မေ့ပါတယ်နှစ်စာနေပါNew Year Special Promotion New Year Special Promotion ตามไป Ready 3 2 1 Go เอ๊ะมากัดไล่ดอกบ่าวซะอลุเมียโอเคเนาะยาอะล่ะจาอตันต้วนละဟုတ်လားအပေါ်မှာမထွက်တာလားထွက်ရင် 5 point တွေမှာဖြစ်